င်းဒီဒီနိုင်ငံမှာနေရတာပေါ့နော်အဲ့တော့ပမာဏဝက်တော့လည်းမကောင်းဖြစ်တဲ့ဒီထိုင်းမှာနေရအောင်ပါတဲ့ပြဿနာဖြစ်လာရင်မကောင်းပါနော်ဒါနဲ့သွားပြီတော့သွားပြီဒီနေ့သွားခွေးရက်တွေရှိရဲ့အရက်သုံးရက်တော့ဒီစိတ်ကအရင်ကြားခဲ့ရက်တွေရှိရဲ့အဲ့လိုရက်တွေမှာသူတို့လောကမဖိုင်နိုင်တော့ဒါပေမဲ့နောက်ရက်မှာပြန်စဉ်းစားရဲ哦ငါနောက်မှာညီဒီဘုရင်ကတော့ဒါနေနေဘရီးတယ်ငါနောက်မှာငါဖန်နေရှိရဲ့ငါဘာမှတောက်စရာမရှိဘူးပေါ့ငါတောက်စရာမလိုဘူးဆိုရယ်စိတ်ဝင်သွားတဲ့အချိန်မှာအကုန်လုံးမဖိုင်နိုင်ဘူးအကုန်လုံးမဖိုင်နိုင်ပါတယ်ဒီမြန်မာတော့ကိုကုန်တယ်အများကြီးလုပ်ပေးခဲ့တယ်။ဘယ်လိုကြီးလုပ်ပေးခဲ့လဲဆိုရင်ချက်ကလေးကတော့တော်တန်းဆွေးချာနေပေါကောင်းမှုပြောခဲ့ပေးရထို့တူပဲဒီမစ်စင်နဲ့အရှင်ပြောရတဲ့အခါခိုက်တဲ့အခါမှာနီနီတို့ကအရင်ကပဲနီနီဒီအင်္ဂလိပ်စကားကိုမစ်တင်ချင်တယ်လို့ဒီစင်ပေါ်မှာပြောဖို့တော့ကိုတော်တော်ကြီးအားယူလာတယ်ပေါ့နော်ညီမတရားနေရှိရဲ့